ကျင်းကားဝင်တင်ဘောကရေချောင်းအရာရှိလေးကိုကျော်စုံမှုတနတ်နဲ့ပြတ်တတ်ပြီးတော့အလောင်းကိုလူမမြင်တဲ့နေရာမှာစွန့်ပြစ်တဲ့အမှုနဲ့ပတ်သက်လို့ပါပဲဖေယားဖေယားကိုဒီကြားလဲမကြားသိလဲမသိပါဘူးရှင်ကိုဒီဥပါပြလို့ဓာရီလာမေးနေရတာလေကိုဒီလုံးလုံးနားမလဲပါဘူး ကျမတို့မိမတွေနဲ့ဒေမှုကိစ္စနဲ့ဘယ်လိုများပတ်သက်နေလို့ပါလဲရှင်ကျမတို့မှာကြောက်တက်လန့်တန်ပါတယ်လူတက်တချောင်းကိုတတ်ဖို့မပြောနဲ့ဈေးရဝင်လာတဲ့၅ရှင်ကိုတော့မှဒါနဲ့မခုတ်ရဲပါဘူးနှစ်ခါလား၃ခါလားမရုပ်ချွေးနဲ့မျက်နှာလွဲပြီးထုမိတာပဲရှိပါတယ်ဒေမှုနဲ့ဘယ်လိုများတဲလွန်စားတဲလွန်စားကတော့ စာရှာမတွေ့အောင်တော်လေးပြည်တယ်လို့ဆိုကြပါစို့ခင်ဗျာတာဝန်ရှိတဲ့သူတယောက်အနေနဲ့တော့ကျွန်တော်ဒီလောက်ပဲပြောပြတယ်ဒါပေမဲ့ဒီအလောင်းစွန့်ပြစ်တဲ့နေရာမှာနောက်ထပ်ဘယ်သူများလာကြည့်မလဲလို့ကျွန်တော်တို့ရဲ့အဆောင်များထားပြီးတော့နေ့စဉ်ကြည့်ကြပါအဲ့ဒါဘယ်သူမှမလာပဲဒီနေ့မှဒေါ်ကေတီတယောက်ရောက်လာတဲ့အတွက် ကဲဒီဒါရီပါမသိပါဘူးရှင်ကဲဒီမဟုတ်ဘူးယင်းကြီးကောင်းမွန်သွားရင်လည်းဟောဒီကောင်လည်းလွှဲကြပါလို့ကြာရပြီးစဉ်းကောင်းပြီးတော့ကဲဒီတော့ဒုက္ခရောက်ပါပြီကဲဒီမိုးနဲ့လေကဲဒီနေနဲ့အနေကြီးပါဟိုထားလို့ကြွေကြီးနေနဲ့ဖြစ်သွားတာပါကွယ် မောင်လေးမျိုးပါကျွန်တော်လည်းစိတ်မကောင်းပါဘူးခင်ဗျာဝတရားမှုတာကျွန်တော်မေးနေရတာပါမုထုဆိုရင်ဒီလိုပဲရေစုံရေပြားလိုက်ရတဲ့တောင်ဝင်ရှိပါတယ်နောက်ပြီးတော့တော်များခင်တို့တော်ကြီးတို့ကိုဆင်မေးပြင်တယ်တဲလွန်သာရဖို့ကျွန်တော်ထပ်ပြီးရှာအောင်ပါကဲဒီတော့ဘာမှမသိပါဘူး အသက်ခါရဲ့ဆိုတာကျော်ဆိုးမှုအော်အော်ဆိုးကျိုးမှုလားကျော်ဆိုးမှုပါခင်ဗျမလီသူ့နာမည်ရခွဲခလိုက်တာရှင်ထားပါတော့လေအဲ့ဒီလူကိုနာမည်တော့မကြားဘူးလူကိုမြင်မှုကတော့မပြောပါနဲ့တော့ဟုတ်ကဲ့ဒါတွေကိုလည်းကျွန်တော်ရေးမှတ်ထားပါတယ်စစ်တွေမှာဧည့်သည်တွေလည်းဖြစ်အမျိုးသမီးတွေလည်းဖြစ်တဲ့အတွက်အမှုမှာမပေါ်ပေါက်ခင်မှာကျွန်တော်အခုလို့ လာပြီးစင်မေးတဲ့အကြောင်းကျွန်တော်အလွဲလို့ဘယ်သူမှမသိအောင်ကျွန်တော်ဖုန်းပြထားပါမယ်အဲတော်ကြီးတို့ကလည်းစစ်တွေကရုတ်တရက်ဖက်သွားမယ်ဆိုရင်ကျွန်တော်မသိဘဲနဲ့မသွားနဲ့ပေါ့ခင်ဗျာဟိုတချမ်းဟုတ်ပါဘူးအကြောင်းလေးပါလေးကြားပါပြဿနာဘူးတက်စက်ဖြစ်နေမှာဆိုလို့ပါကဲကျွန်တော်ပြောင်းဝင်ပြပါအောင်အဲဒီကိုထပ်ပြီးလာရအောင်မလားဒါမှမဟုတ်မလာဘဲနဲ့ပဲကိစ္စပြီးပြသွားမလားဆိုတာကိုတော့
ဒီကတော့ကိုကျော်နေမိတင်နေမြရဲ့ကိတိတိကြောက်တာပဲညလေးနင်းနေတော့ကြောက်လာပြီကိတိရဲ့ဒုက္ခပါပဲတော့ ကိုမျိုးတွေရတယ်ကြောက်ဖြူကြီးများခေါ်သွားတယ်ခေတိမှာတယောက်တည်းပြင်းနေတော့မြောက်ပဲခေါ်လို့နေရတယ်မောင်ကြီးအေးမြားဆိုလို့ဒဂိုကြီးတမကြီးအားကြတော့မောင်ပြောပြအောင်မောင်သွားလေရဘလောက်ဆုံခဲ့တယ်ဆိုတဲ့အကြောင်းကြီး
ก็ได้มานานแล้วพี่อ่ะโทรศัพท์มาเปิ้ลจ๋าจ๋าสิแต่ซวยเลยชื่ออ่ะมาบ่ดีเกดีเนี่ยมาดิพี่ว่าเสียอย่างนี้คิดเนี่ยเลยพี่ว่าจริงนี่ล่ะเกดีเกดีโหโหเรเลยอะตะลุงมาเลยวะ